နောက်ဆုံးတစ်ပင်တစ်ပင်ကလည်းအခုတ်လေးခံလိုက်ရပြီ။နောက်ဆုံးတော့ငါးတစ်ကောင်ကလည်းအဖမ်းခံလိုက်ရပြီ။နောက်ဆုံးစမ်းကြောင်တစ်ခုကလည်းအစိတ်ကတ်ခံလိုက်ရပြီဆိုတဲ့အချိန်မှာလူတွေနားလေသွားမှာကငွေဆိုတာကစားလို့မရဘူးဆိုတာပဲ။ဝံပလွေနှကောင်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာတိုက်ခိုက်နေကြတယ်။တကောင်ကဆိုးတဲ့ဝံပလွေ၊နောက်တကောင်ကတော့ကောင်းတဲ့ဝံပလွေ။ဘယ်ဝံပလွေနိုင်မယ်လို့ထင်လဲ။သေချာတာတစ်ခုကတော့ကိုယ်အစာကျွေးနေတဲ့ဝံပလွေကနိုင်လိမ့်မယ်။ကောင်းတဲ့ကောင်ကိုစာကျွေးရင်ကောင်းတဲ့ဝံပလွေနိုင်လိမ့်မယ်။ဆိုးတဲ့အကောင်ကိုအစာကျွေးရင်ဆိုးတဲ့ဝံပလွေနိုင်လိမ့်မယ်။နားထောင်ပါမဟုတ်ရင်ကိုယ့်ရဲ့ရှာကကိုယ့်ကိုနားလေးအောင်လှုပ်လိုက်မယ်ဉာဏ်ပညာတွေကိုရှာဖွေပါဘဟုတုတ္တတွေကိုမရှာဖွေပါနဲ့ဘဟုတုတ္တဆိုတာကအတိတ်အကြောင်းပဲပြောတာဖြစ်ပြီးတော့ဉာဏ်ပညာကတော့အနာဂတ်ရဲ့အကြောင်းကိုပြောတာဖြစ်တယ်မယူသားတာတန်းဆင်းရဲတာကမှပြဿနာပို့ပြီးတော့မှနေလိမ့်မယ်ဒီတော့ရိုးသားပါရဲရင်တဲ့သူတယောက်ကတခါပဲသေးတယ်ငကြောက်တွေကတော့အခါခါသေးရတယ်ကိုယ့်ရဲ့ရန်သူကတန်မာရဲရင်မှအဆင်ပြေမယ်ဒါမှသာကိုယ်ရှုံးခဲ့ရင်လည်းအချက်မရတော့ဘူးအနိုင်ရခဲ့ရင်လည်းမျက်နာမငြိရတော့ဘူးပေါ့လူငယ်တွေကိုချီးမြှောက်ပါဒါပေမဲ့လူကြီးတွေကိုတော့ယုံကြည်ပါစကားမပြောတဲ့သူနဲ့မဟောင်တတ်တဲ့ခွေးတွေကိုသတိထားရမယ်ပျော်ရွှင်မှုတွေကတိမ်တယ်ဝမ်းနဲ့ချီးကွမ်းမှုတွေကတော့နတ်နေတယ်မနေ့ကဒီနေ့ကိုလှမ်းပြီးတော့မှအများကြီးသုံးဆွဲတာကိုတော့ခွင့်မပြုပါနဲ့ဆိုလိုတာကဒီနေ့ကိစ္စဒီနေ့ပြောင်းရှင်းပါဒီနေ့ကိုဦးစားပေးပါနှလုံးသားနဲ့မိကုံးနဲ့မိမနှလုံးသားစီကအဖြေတွေရမှာဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေတို့ဘဝအတွက်တန်ဖိုးရှိတဲ့ဆိုရင်းမြတ်တာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကိုညံလင်းအောင်ပါခင်ဗျာ။